ကရင်ပြည်နယ်မြဝတီမြို့နယ်ကျန်နေတဲ့စစ်ကောင်စီရဲ့ခလာယနှစ်ရ85တက်ရင်လက်နက်ချအလံဖြူထောင်ဖို့အတွက်ဆက်လက်ညှိနှိုင်းနေဆဲဖြစ်တယ်လို့ကရင်သတင်းရေးမြစ်ကပြောပါတယ်ကရင်အမျိုးသားအစည်းအရုံးဦးဆောင်တဲ့တော်လှန်ရေးပူးပေါင်းတပ်များကမြဝတီမြို့နယ်တင်ငန်းညီနောင်ရှိခမရ355ခမရ356ခမရ359အပါဝင်တင်ငန်းညီနောင်ဖြူဟာကိုတင်ပိုက်ပြီးဖြစ်ရာကြံနေတဲ့ခမရနှစ်ရ85တက်ရင်လက်နက်ချစီမနေ့ကတည်းကညှိနှိုင်းနေတာပါစစ်ကောင်စီတပ်ပိုင်းဆိုင်ရာနဲ့ထွေအုပ်ဝန်ထမ်းများအခြားစစ်ကောင်စီလက်အောက်ခံများထိုင်းနိုင်ငံမဲဆောက်မှတဆင့်လေးချောင်းမှထွက်ခွာနိုင်ရေးညှိနှိုင်းနေတာလို့ဆိုပါတယ်မကြာမီကာလအတွင်းမြဝတီမြို့KNU ဦးဆောင်တဲ့တော်လန်ရေးပူးပေါင်းတပ်များကထိန်းချုပ်နိုင်မဲ့အခြေအနေရှိနေပြီလို့ကရင်သတင်းရေးမြစ်ကပြောပါတယ်။ကရင်ပြည်နယ်မြဝတီမြို့ရှိစစ်ကောင်စီရဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းများတက်တော်ဝန်ထမ်းအပါအဝင်အရက်ဖက်ဝန်ထမ်းများကိုဒီနေ့ညပိုင်းကထိုင်းနိုင်ငံမဲဆောက်မြို့မှတဆင့်နေရင်ဖြင့်ခေါ်ဆောင်သွားတယ်လို့ကရင်စစ်ရေးသတင်းရေးမြစ်ကပြောပါတယ်။လေရင်ဖြင့်ခေါ်ဆောင်သွားသူတွေနဲ့အလံဖြူတောင်လက်နက်ချခဲ့တဲ့စစ်ကောင်စီတပ်သားများမပါဝင်ဘူးလို့သတင်းရင်းမြစ်ကရှင်းပြပါရယ်။ထိုင်းမြန်မာနယ်စပ်မဲဆောက်မြို့စစ်ကောင်စီရဲ့စဉ်တက်ခဲ့ပြီးမြောက်ရီမြို့မှစစ်ကောင်စီတပ်သားများရဲများတရားရုံးဝန်ထမ်းများနာဝဘဝန်ထမ်းများစတဲ့စစ်ကောင်စီဝန်ထမ်းများကိုတည်ဆောင်ဖို့ဖြစ်တယ်လို့ထိုင်းသတင်းဌာနအချို့ကဖော်ပြပါရယ်။မြဝတီခလာယနှစ်ရ85တက်ရင်လက်နက်ချအလံဖြူထောင်ဖို့ဆက်လက်ညှိနှိုင်းမွန်ပြည်တော်လှန်ရေးတပ်နဲ့မွန်ပြည်ကာကွယ်ရေးတပ်တို့ပူးပေါင်းပြီးစစ်အာဏာရှင်နဲ့အာဏာရှင်စနစ်အမျိုးမျိုးတိုက်ဖျက်ရေးမွန်ပြည်ထူထောင်နိုင်ရေးလက်တွဲဆောင်ရွက်သွားမယ်လို့ကြေညာချက်ထုတ်ပြန်ပါတယ်မွန်ပြည်သူတို့ရဲ့သဘောဆန္ဒကိုဥထိပ်ထားပြီးမွန်နိုင်ငံရေးနဲ့မွန်တော်လှန်ရေးအင်အားစုများအကြားညီညွတ်ရေးကိုရည်တမ်းကအခုလိုသဘောတူညီချက်များရရှိခဲ့တာလို့အသိပေးပါတယ်အခုလိုမွန်လနဲ့ကင်တက်ဖွဲ့များပူးပေါင်းဆောင်ရွက်မှုအားကောင်းလာတဲ့အဓိကအကြောင်းရင်းမှာຫນွေဦးတော်လန်ရေးနှစ်ပေါင်း80ကြာခဲ့တဲ့မြို့သားတော်လန်ရေးတိုက်ပွဲအတွက်အရေးကြီးတဲ့အချိန်တစ်ခုကြောင်းဖြစ်တယ်လို့ဆိုပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်ရှိစစ်ကောင်စီတပ်ဆွဲရာနေရာများကိုတိုက်ခိုက်ခဲ့တယ်လို့ကြိုက်ထုံတော်လန်ရေးအင်အားစုကဒီနေ့အသိပေးထုတ်ပြန်ပါတယ်။ရွှေစည်ဒီနဲ့ငွေစည်ဒီဖျားကုန်းတက်ဆွဲထားတဲ့စစ်ကောင်စီတပ်ကို၃ရက်အတွင်းနှစ်ကြိမ်တိုက်ခိုက်ခဲ့ပြီးမုတ်ပလင်စစ်စေးရေးဂိတ်နဲ့လမ်းဆောင်ဂိတ်ကိုလည်း drone ဖြင့်မနေ့နေ့ကတိုက်ခိုက်ခဲ့တယ်လို့ဖော်ပြပါရယ်။တိုက်ခိုက်မှုများအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်များတေဆုံးထိခိုက်မှုရှိတယ်လို့အသိပေးပါရယ်။မြဝတီမြို့နယ်တင်ငန်းညီနောင်စစ်ဖြူဟာကုန်းစခန်းအားကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်များတင်ပိုက်ရရှိခဲ့ပြီးနောက်ပိုင်းအကြမ်းဖက်ဗမာစစ်တပ်လေကြောင်းကယနေ့မွန်လွယ်ပိုင်းအထိဖြတ်အားဖြင့်ပေါင်900ဘုံးသီးများကျဲချတိုက်ခိုက်မှုစက်တိုက်လှုပ်ဆောင်နေကြောင်းစစ်ရေးနယ်မြေသတင်းရင်းမြစ်များကပြောသည်လက်ရှိတွင်အကြမ်းဖက်ဗမာစစ်ကောင်စီမြဝတီမြို့ဆောင်တပ်ခြေလင်းတပ်ရင်းခလာယနှင့်ရ85တပ်ရင်း 4K ကောဆွဲတော်အမြောက်ကုန်းစစ်စခန်းကိုကရင်တပ်မတော်ဝိုင်းပတ်ပိတ်ဆို့ထားပြီးယနေ့ညနေပိုင်းတွင်ခလာယနှင့်ရ85တပ်ကလက်နက်ချအညံ့ခံပြီးဟုလူမှုကွန်ရက်စာမျက်နှာများတွင်သတင်းများထွက်ပေါ်နေတော်လဲစစ်မြေပြင်တာဝန်ရှိသူများကအတိအပြုမပြောနိုင်သေးကြောင်းပြောသည်သတင်းတွေကအမျိုးမျိုးပြန့်နေတဲ့တာဝန်ရှိတဲ့သူတွေညှိနှိုင်းဆောင်ရွက်နေတဲ့လေရင်ကျဲတာဝေရှမ်းဇရက်ဖြူကုန်းဘက်တွေညီနောင်ဘက်တွေဘုံလာကျဲနေတုံးပဲလိုင်းပေါ်မှာကတော့ထင်ကျေးမျိုးမျိုးနဲ့ရေးနေကြတယ်မတေချာသေးပါဘူးဘာမဆိုဖြစ်သွားနိုင်ပါတယ်တေချာပြီဆိုထုတ်ပြန်ပါလိမ့်မယ်ခုကရင်တပ်မတော်မဟာမိတ်ပူးပေါင်းစစ်ကြောင်းစစ်ရေးတရင်ရင်မြစ်ကပြောသည်ကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့၏ယမန်နေ့ကတိုက်ခိုက်သိမ်းပိုက်ခဲ့သည့်အရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံတင်ငန်းညီနောင်အကြမ်းဖက်ဗမာစစ်ဖြူဟာအခြေချစခန်းခြေမြန်တပ်ရင်းခမရ356နှင့်ခမရ359စခန်းသိမ်းတိုက်ပွဲဖြစ်စဉ်အတွင်ယူဟာမူဘိုမူကြီးထွန်းထွန်းလက်အပါအဝင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့နှင့်မိသားစုဝင်စုစုပေါင်း600ကျော်လက်နက်ချခဲ့ခုတိရသည်အဆိုပါကရင်အမျိုးသားလူမျိုးရေးတက်မတော်နှင့်တော်လန်ရေးပူးပေါင်းတပ်တို့စခန်းသိမ်းတိုက်ပွဲတွင်တင်ငန်းညီနောင်အခြေချဗျူဟာဤဗျူဟာမူဗိုလ်မူကြီးထွန်းထွန်းလက်ဦးဆောင်သောအရာရှိအဆင့်69ဦးအခြားနှင့်တပ်သားအဆင့်410ဦးရဲမေ59ဦးနှင့်တပ်မိသားစုဝင်81ဦးတို့အပါအဝင်စုစုပေါင်း619ဦးလက်နက်ချခဲ့ခြင်းဖြစ်သည်ဟု KNU ကပြောသည်ထို့ပြင်လက်နက်ကြီးလက်နက်ငယ်များနှင့် KMI ကြောင်မြောက်များစွာကိုလည်းတင်ပိုက်ရရှိခဲ့ပါသည်ဟုပြောသည်
กี่ยมยูดาลุ่มยาวีเต็มรอบผู้บังตะเพื่อนมาติงเงินยีนังสิบยูหาเฉียชาสักแห่งกูได้ไข่ติงไปยาเจม่าเสียดาวนายสิทานาจูและเอาแขนติงเงินยีนังสิบยูหาเฉียชาสักแห่งสี่เจ้าเนมีรุ่นนิทานจ้าโตกี่ยมลุ่มยูเนอาชาลุ่มยูมีอีสีวายติงยาอีลุ่มยูมีอากูที่ไข่จ้าเส้นสีดีเปลี่ยนยูยาเย็นเจมูมีอาเล่เปียสีเปียวกวยสีเกตัวจังพิจิตรหูกี่ยมยูกะทุกเปลี่ยนเปียวสุธาดี นัดรอเรนเลี้ยงปงเจมูจังพงนาวารันโชว์มีหลังเปียสีตัวเดียวเนี่ยมีรีมิวเนตรีเทลีฟงไลน์ไม่ได้ฟงไลน์มีเจ้าหนีบีอินเทอร์เน็ตไวไฟไลน์มีตรงอยู่ยันนี่ดีจังมีรีมิวแค่มีอีเจ้าสกายะตียาดีสัวลันเนชั่นยังแข่งเกดีอาจารย์เพิ่มมาสิ่งกองสีจะเพื่อเวียนมีกูไปกินลงจงดีนี่อารินท่าสีกาในเงินเด็กก็สิ่งต้องเป็นอุบลีเนี่ยนี่ทิ้งทิ้งท่าดีหูเกย์อยู่ที่เดียร์ยาสีจะอุกาเปียวดี ถ้าเปลี่ยนปีเกเรลาวันดวงกาเล่มอลมยามิวเฉยใส่อาจารย์เพิ่มมาสิ่งกองสีเอเสียดาวนายสิทานาจูวันจีเอียบ่าวเอจินทางจะโชว์กูเล่ตัวเลี้ยเอียสุบูบังตะเพริกาโดนเนตได้ไข่ทาวาเร่มุ่งยีเน่มอลมยามิวอันนี้สิมุ่งมุ่งเน่ก็เป็นเจียวมาที่สามเอในเงินเด็กก็เสียมีเลเซซิเมงเกย์ลายอุสิสิเร่ปูโจจีมีทงเน่เพื่อโดนเน่ได้ไข่แข่งเกย์อะไรลูกที่ตาแข่งด้วยกับเปียววาเร่ อาจารย์เพิ่มมาสิ่งกองสีแข็งที่เราสู้วันจีเนี่ยเพื่อโดนเนี่ยได้ไข่แข็งอะไรเช่นนี้เนี่ยปัตตาบีตอนนี้เองเราสู้เพื่อริกาและสิ่งเช่นที่ถ้าสงเดียดเรียนทุกอย่างนั้นมาด้วยอดีตบาบูอาจารย์เพิ่มมาสิ่งกองสีหามอลมยามิวอันนี้มาในเงินเด็กก็สิ่งมีเลเซเนี่ยสิ่งแก่สาวลูกผู้สูบีปีเกเรเนี่ยท่องเนี่ยสิ่งจะคุ้นเนี่ยที่จะมาเซียนเนี่ยมาสิ่งกองสีแข็งที่เราสู้วันจีเรียบ่าวเนี่ยสิ่งแม่งเองก็เทพอยู่ที่จะมูบหูก็ไม่
เจ้าหน้าที่บอกว่าสิ่งสิ่งนี้ที่เราเนี่ยได้เข้าแข่งกันอย่างนี้ในปีแรกนี้ที่ใครมุ่งสิ่งใดรับผิดบาปเลยครั้งนี้ได้เข้าแข่งกันอย่างนี้ในปีแรกนี้ที่ใครมุ่งสิ่งใดรับผิดบาปเลยครั้งนี้ได้เข้าแข่งกันอย่างนี้ในสิ่งสิ่งนี้ที่เราเนี่ยได้เข้าแข่งกันอย่างนี้ในปีแรกนี้ที่ใครมุ่งสิ่งใดรับผิดบาปเลยครั้งนี้ได้เข้าแข่งกันอย่างนี้ในสิ่งสิ่งนี้ที่เราเนี่ยได้เข้าแข่งกันอย่างนี้ในปีแรกนี้ที่ใครมุ่งสิ่งใดรับผ
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
တဝန်ရှိသူတွေကလေဆိပ်စီမံကိန်းကိုရောက်ရှိလာခဲ့တယ်။အဲဒီနောက်လေဆိပ်စီမံကိန်းရဲ့ယာယီရှင်းလင်းဆောင်မှာအကြမ်းဖက်ဗမာစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာတွေကလေဆိပ်စီမံကိန်းနဲ့ပတ်သက်ပြီးရှင်းလင်းတင်ပြနေစဉ်မနက်စက်နာယီဝင်းကျင်ခန့်မှာဒရုန်းနဲ့တိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်။ရခိုင်တပ်မတော် AA ကမောင်တော်မြို့နယ်ရှိနေကြားဆောင်စခန်းအမှတ်24ဖြူဟာကိုရခိုင်တပ်တော် AA ကယနေ့နံနက်ပိုင်းတွင်တိုက်ခိုက်သိမ်းပိုက်လိုက်ပြီးအကြမ်းဖက်ဗမာစစ်ကောင်စီတပ်ကလည်းမောင်တော်နှင့်ဘူးသီးတောင်မြို့နယ်များကိုအင်အားတိုးနေကြောင်းဒေသခံများကပြောသည်အမှတ်24ဖြူဟာသည်အကြမ်းဖက်ဗမာစစ်ကောင်စီနှင့်ရဲတပ်ဖွဲ့အခိုင်အမာတပ်ဆွဲထားသည့်နေရာဖြစ်ပြီး AA က April 10တွင်စတင်ထိုးစစ်ဆင်တိုက်ခိုက်ပြီး April 9ရက်တွင်သိမ်းယူခဲ့ခြင်းဖြစ်ကြောင်းမောင်တော်မြို့နယ်မှဒေသခံတဦးကပြောသည်။နနက်ချခိုင်းနာမချတော့တပ်သိမ်းနာကျိန်ချောင်းရွာတွင်နေကြားဆောင်ရဲတပ်ဖွဲ့အမှတ်24ဖြူဟာမှထွက်ပြေးသွားသောအကြမ်းဖက်ဗမာစစ်ကောင်စီနှင့်ရဲတပ်ဖွဲ့ဝင်များသည်စုစည်းနေကြကြောင်းသိရသည်။နေကြားဆောင်စခန်းအမှတ်24ဖြူဟာသည်မောင်တော်မြို့နယ်မြောက်ပိုင်း၌တည်ရှိသည်AA ကမောင်တော်မြို့နယ်မြောက်ပိုင်းရှိနေကြားဆောင်စခန်းများကိုတစ်ခုပြီးတစ်ခုတိုက်ခိုက်သိမ်းပိုက်နေသည့်မောင်တော်မြို့နယ်မြောက်ပိုင်းရှိနေမြေလေးစခန်းမှနေကြားဆောင်စခန်းစည်းပင်ချောင်းနေကြားဆောင်စခန်းမှအင်အားနှစ်ယကျော်ခန့်သည့်ဖေဖော်ဝါရီ6ရက်နေ့ကစခန်းကိုစွန့်ခွာသွားခဲ့ကြသည်ဖေဖော်ဝါရီ4 5 6ရက်တို့တွင်လည်း AA ကမောင်တော်မြို့နယ်တောင်ပြိုလက်ဝဲလက်ရာရှိအကြမ်းဖက်ဗမာစစ်ကောင်စီ၏နေကြားဆောင်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့ရာလက်နက်ခဲယံများစွာသိမ်းဆည်းရရှိခဲ့သည့်အဆိုပါနေကြားဆောင်စခန်းများမှအကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များနှင့်ဗလာဒေရှိတို့ထွက်ပြေးခဲ့ကြသည်
ลาดูแม่ละเสด็จยืนมองดูมิวเนชีอังดาบีเนจ้าสองสแกนกูเลยนั่นไม่ใช่ทุกทีเอ๋ก็ได้ขยันเชื่อสแกนทุกทีบีนั่นแค่ยามยาติงเสียชีเกิดดีเนจ้าสองยืนสแกนยาบีอาจารย์พับมาเสกงสีเดสแกนยากูเลยเอ๋ก็ได้ขยันติงไปเนบีเนท่องเนเสลีคุณเนฟิวอารีละเสกูยันเนรีมองดูมิวเนเปรุนดัง เป็นอันดังสิอาจารย์พับมาสิกองสิสแกนกูอยากให้เด็กๆได้ขยันติงไปเขบีนั่นแค่ยามยานี่เสียต้องสองปีสิยามติงเสียชีเกจังทุกเดือนทัดดีนั่นจะรอเรื่องมองดูมิวไปไหนจีเกนบีเนจ้าสองสแกนทานาจูเจนสีเนบีเอ๋ก็วิ่งไปสู่ทัดดี เอ๋ก็มองดูในที่สนิทดูดีดามอยู่สิอาจารย์พับมาสิกองสิสแกนชูกูเลยได้ใครติงไปทัดดีบุดีดามเชื่อใจสักก้าเซงฮาและเอาสิขมิยะงายะชาวเซลีเตียนทานาจูอาณท้องเนเซลีคุณเนเอปริลางายะด่วนติงไปเขดี ทูบีเอเอก็ขมิยะงายะงาเซนิกูเลยแม่ละเนเซคนเนียด่วนติงไปทัดดีกาลันเซเช่าไม่ใช่มองดูบุดีดามกาลันกูเลยเอเอก็ทิ้งชูทัดดีหูดีตาขมิยะกับโยดี